သူလဲငါဘယ်သူလဲဆိုတော့တေချာကြည့်သားနေလားကြည့်ရတာကြည့်လားမောရှောင်းလို့တော့မောင်လုံးကောင်းခေါ်တယ်မင်းရဲ့မြစ်တာတရားတွေကိုတောင်းကန်ခဲ့မိလို့ညရဲ့သမုဒ္ဒရာရဲ့အလယ်မှာအသေးကျွေပြက်ခဲ့ရတာငါနေလားမောင်ရဲ့ကျမလေးမောင်ရုပ်တရက်ဆိုတော့မမမိလိုက်လို့ပါမောင်ရဲ့စိတ်မဆိုးပါနဲ့တော့နေစမ်းပါခနဲ့မောင်ကညီလာအနိကတဲ့နေရာထိအောင်တော့မှပဲအထုပ်တွေပိုးတွေနဲ့လိမ့်လာတယ်ဆိုတော့ဘယ်လိုများရှာပြတာလဲမောင်ရဲ့နေကားတဲ့နေရာကိုငါမတွေ့ပြရအောင်စုံစမ်းပြီးလာခဲ့ဒီနေ့ကနေနဲ့ငါနဲ့အချစ်ဆက်လာဒီနေရာမှာရက်တန်းလာကြားရတော့မယ်နေကိုငါမေးဝင်နေခဲ့မောင်အပူစကားတွေအရင်မပြောစမ်းနဲ့မောင်ကျမမောင်ကိုချစ်တယ်ကျမမောင်ကိုမြင်လို့တယ်ကျမမောင်ကိုတွေ့တာလဲဆိုတာတို့နှစ်ယောက်တည်းမကပဲနဲ့တော်ရင်းချအားလုံးသိတယ်လေတော်တယ်မနီလားထက်လာပါလို့ဆိုတဲ့ဒါတော့မှကြားရင်စက်တယ်ပြီးငါ့ကိုရှာတဲ့ကုန်းရခိုင်းတာနေချစ်တယ်ဆိုတကားတစ်လုံးနဲ့နေချစ်ကိုယုံစားခဲ့ပြီးတော့ငါ့ဖော်ကိုကြည့်လိုက်တာငါမိဘတွေကလူကုန်နဲ့အသက်ဝိုင်းနဲ့နေလို့အငြိမ်မင်းသမီးတယောက်နဲ့ငါယူခဲ့ပြီးတော့ငါ့ကိုအမွေပြချင်ညာခဲ့တာဒါပေမဲ့ဒီလားနေကိုချစ်တဲ့စိတ်နဲ့ IPC ကိုငါအားလုံးစွတ်သွားပြီးနေနဲ့ကိုမလိုက်ခဲ့သိပါတယ်မောင်ရဲ့သိပါလေစဉ်းစားကြည့်ပါနေလိုက်ဒီနေ့ငါနဲ့ရပြီဆိုကြတဲ့ကရှင်းလိုက်ပြန်ထောင်တော့မင်္ဂလာဆောင်လိုက်ရဲ့ဒီနေ့ငါနဲ့မင်္ဂလာဒီဘယ်ကောင်နဲ့ဆောင်ခဲ့ဘူးလေကျမကမင်းသမီးပေါ့မင်းသမီးယောက်ျားရရင်အိုးဆိုတာသိပါဆိုတော့ဒီနေ့လည်းငါနဲ့တိတ်တိတ်ပုံပြီးလက်မှတ်လေးထုတ်ပြီးယူခဲ့ရတာပါဒီလားမောင်ရဲ့အဲ့လိုမပြောပါနဲ့ဒါလေးလေမောင်နဲ့ကျမတို့အရာအားလုံးအဆင်ပြေမလုပ်တာပါမောင်တော်တိုင်းနေတာတော့ဘယ်ကိုခက်ခါကြည့်ပါဒီနေ့ငါနဲ့ရပါပြီဆိုကြတဲ့ဒါကျမယောက်ျားပါလို့နေဘသူ့ကိုညာပြောခဲ့ဘူးလေဒီလားအဲ့လိုပြေးပါမောင်အရှိကူနေအနောက်ကိုနေငါ့ကိုနေယောက်ျားတို့တတ်မဲ့ခဲ့သူလားဒီလားမောင်တော့မောင်ရဲ့တော့မတော်နိုင်ဘူးကဆက်ပြောမယ်နီလားမောင်ဆက်ပြောရင်ကျမနားလေအိုးနေပြီမောင်ပြောလိုက်တဲ့စကားတွေအားလုံးကကျမနားကိုတည်ရင်ဘူးနဲ့လောက်ချလို့ခံစားရတယ်တော်သားပါဒီလားတော့မောင်ရဲ့ဆက်ပြောပါပြောမယ်နီလားဒီနေ့အပြတ်ရှင်းပါရမယ်ပြောမောင်ရဲ့ပြောမောင်ပြောမှာကျင်းတတ်တယ်ဆိုမောင်ကြည့်တယ်လို့ပြောဒီမှာမောင်ကျမမောင်ကိုချစ်တယ်ဆိုတာကျမသစ္စာကြီးတောက်ဆိုလဲတောက်ရဲတဲ့ဒီမှာမောင်အရာရာအားလုံးပြောင်းလဲသွားရင်တော့ကျမမောင်ပေါ်မှာချစ်တယ်ကဘယ်တော့မှပြောင်းလဲမှာမဟုတ်ဘူးမောင်တော်သားပါဒီလားရဲ့ဒီခွဲရဲ့ငါရဲ့အသေးလေးအခုချိန်ကြီးအနာမကျအတမမတက်သေးဘူးဒီမဲ့ဒီလားဒီနေ့ကလည်းရပြီဆိုကြတဲ့ကလေငါ့ကိုယောက်ျားတယောက်လို့လူဘုံအလဲမှာနေချစ်ခဲ့ဘူးလားဟမ်ကျမကအနေမင်းသမီးမို့ယောက်ျားရည်ကျမစမ်းကြမှာဆိုလို့ဒီငါ့ကိုကြောက်တူးခဲ့လာသေးတယ်ဗျအငိမ့်လာငါနဲ့ပွင့်သားများကလည်းမင်းသမီးဆိုရင်ပြိုမငယ်မသူတို့အပိုင်ရမှာကြနေတာပဲဘာလဲနေပြောတဲ့စကားကငါ့ကိုတွေ့တော့ကျမအကိုပါလို့နေပြောနေတဲ့စကားဘယ်လိုကောင်းမောင်ရဲ့တော်တယ်အဲ့ဒါလေအဲ့လိုလုပ်ရတာလေအဲ့ဒီကကျမချစ်တဲ့ကျမရဲ့ယောက်ျားနဲ့ကျမရဲ့သမီးလေးကမမောင်နေလားဘာကြပါသမီးဆိုတော့နေတည်သေးတယ်နော်သမီးလေးဘာသမီးကိုထိနေပြီလားနေကငါပြောမယ်ငါ့ကိုအသေးကိုခွဲလို့ငါကျင်နေတယ်နေနဲ့ငါနဲ့ရတာလို့သမီးလေးတယောက်တော့ဒီပဲရောက်နေဒီသမီးလေးကိုလုံးဖက်တစ်ခါတိုက်ဘူးလေဒီကမောင်ရနူးတော့တိုက်ပါတယ်မောင်နေရခါနာကိုတမိုးကြီးအလားပါပြည့်စည်ပါဆိုလို့သမီးလေးကိုနေနိုးမတိုက်ခဲ့ဘူးဒါသမီးလေးဒီအသက်ဒီရွယ်ဒီနှုတ်ဘူးလေးနဲ့ပြီးခဲ့ရတာမင်းခုလုံးပါသမီးရဲ့ဒီပဲလေးလားမောင်နေဟောကဒီအနုပညာကိုဖြတ်မလားငါတို့သားဖားနဲ့နေပြန်လိုက်မလားတည်လားရဆက်လိုက်တာမောင်ရဲ့အရင်ကမှချင်ရအခက်ဆုံးမင်းကိုမောင်လေးလိုက်တာပဲမောင်တော်ရဆက်တာပဲဒီမဲ့မောင်ကျမလေးအနုပညာနဲ့လေဟိုးငယ်စဉ်တောင်ကြီးကလေးဘွားတွေကအသက်မွေးချောင်းပြုခဲ့ရတော့မောင်ဒီအနုပညာဟာကျမရဲ့အသက်ပဲပြီးတော့မောင်ကိုချစ်လို့ရအောင်ယူခဲ့တာမောင်ကလည်းကျမရဲ့အသက်ပဲဒါကြောင့်ကျမနှစ်ခုတော့လုံးဝမဆက်နိုင်ဘူးတော်တယ်နေလားမဆက်နိုင်နဲ့လက်တစ်ဘက်ကိုအချိန်ကုန်ခံပြီး
ဆိုးနေရင်သွားနေမှုတွေလူပြင်မဲ့နေနဲ့ငါနဲ့ဘောကအဝိုင်းနဲ့ကိုလေးတော့ထက်လို့မရဘူးမဆုံးနိုင်တဲ့မြင်းရတစ်ခုကိုပြေးနေရတဲ့ဘောကအဲ့ရဒီလားနေဘောကနေခီးလာနေချစ်တဲ့အလုပ်တွေနေပိတ်တယ်ကိုနေပြောပြပါငါတို့သားပါနေနဲ့ဝေးရကိုသွားမယ်နေနဲ့ဝေးရကိုသွားမယ် ဒီလိုမောင်ရတယ်မောင်ကကျမကိုခွင့်မလို့နိုင်ဘူးဆိုရင်မောင်တော့ချင်သွားတယ်ရတယ်ကိစ္စမရှိဘူးသမီးလေးကိုတော့မခေါ်တော့ပါနဲ့မောင်တော့မပါနဲ့သမီးလေးကိုကျမနဲ့ထားခဲ့ပါသမီးလေးကိုကျမသမီးလေးဒီလားသမီးလေးကိုနေခေါ်လာမယ်ဟုတ်လား ဟုတ်တယ်မောင် လို့ဘလို့ပါတယ်ဒီလား မောင်ရဲ့ လို့ဘလို့ပါတယ်ဟာ သမီးမိန်းကလေးဆိုတာကျမတို့အမျိုးသမီးတွေပို့သွားပါမောင်ဒါကြောင့်မလို့ကျမဝမ်းနဲ့လွယ်မွေးခဲ့ရတဲ့ဒီသမီးလေးကိုတော့ကျမနဲ့ထားခဲ့ပါမောင်ရဲ့ကျမနဲ့ထားခဲ့ပါ တော့ပါပါတယ်ဒီလား မောင် လူဆိုတာမျက်လုံးလေးနဲ့ဆုံးရှိကြတယ်မျက်လုံးလေးတစ်လုံးရှိနေပြီလားမျက်လုံးလေးတစ်လုံးအကြောင်းမသိလို့အကြောင်းပဲကဲသွားရင်ကြက်နေခဲ့တဲ့ကောင်းလေးနဲ့မျက်လုံးတစ်လုံးတန်ဖိုးထားကြတာလူတွေငါဘဝနဲ့ဒီလိုပါမယ်ဟာမျက်လုံးတစ်လုံးရှိတဲ့ထဲကနေတစ်လုံးငါသမီးလေးကတစ်လုံးပါနေကိုဆွလို့ရလို့အဲ့မျက်လုံးတစ်လုံးကွဲသွားပြီဆိုပေမဲ့ကျန်နေခဲ့တဲ့ငါရဲ့မျက်လုံးတစ်လုံးနဲ့တူတဲ့ငါသမီးလေးကိုတော့ငါတပြတ်ချက်ပြီးလိုက်ပါဒီလား မောင်ရဲ့ကျမရင်နဲ့မချစ်လိုက်တာမောင်ရဲ့ကျမရင်နဲ့မချစ်လိုက်တာမောင်အဲ့လိုခုခုခံစားနေရတော့ကျမရင်နဲ့မှာပြိုနေတယ်ထင်လို့လားမောင်ဟောပါပြီမောင်မောင်ကလေကျမကိုလည်းခွဲရသမီးလေးကိုလည်းခွဲရဆိုမောင်ရဲ့ခွဲရကိုကျမလည်းမခံစားနိုင်ပါဘူး ဘာပေါ်လဲငါရှိပါသေးတယ် ဒါဆိုရင်လေသမီးလေးမောင်လေးဖြစ်ပြီးလိုက်မယ်သမီးခုလိုပါသမီးလေး ဘာသာလိုက်တဲ့ဒီလားသမီးမေဟိုနောက်ဆုံးနေတဲ့ကတော့ကလေးကသမီးရဲ့ မောင် ဒီလား မောင်ရဲ့စကားတွေမောင်ရဲ့စိတ်ဆန္ဒတွေမပြင်တော့ဘူးလားမောင် ဒီမှာပြေလို့မရဘူးဒီလားငါသမီးလေးရဲ့ရှိသေးတယ် ရစလိုက်တော့ကိုယ်စိတ်ကရဲ့ရစလိုက်တော့ကိုယ်စိတ်ကရဲ့ ကျေးဇူးတင်ပါတယ်ဒီလားဘာပဲချစ်တဲ့ငါသမီးလေးအလာကိုတက်ပြီးနေတော့ငါကျေးဇူးတင်ပါတယ်ဟာဒီနေ့ငါနဲ့ဒီနေ့အစားပြီးဆန္ဒပြပြီးတော့ပြသမီးမေကိုတော့လည်းသမီးရဲ့ အမေရင်တွေကိုရအောင်ပြီသမီးမောင်ကိုယ်စိတ်ကရဲ့ပြန်လာတော့ကိုယ်စိတ်ကရဲ့
မ